မင်္ဂလာပါပြည်စုံ entertainment.com ကနေကြိုဆိုပါရခင်ဗျာဟုတ်ကဲ့ပါပရိသတ်တို့ဘောအားမှာအသစ်စမ်းတစ်ခုခုကိုတီထွင်ခဲ့ဘူးပါဒလားသိပ္ပံပညာရှင်ကြီးတွေမှာတီထွင်နိုင်ကြတာမဟုတ်ပါဘူးကျွန်တော်တို့တာမန်လူသားတွေမှာလည်းနေ့စဉ်ဘဝမှာလိုအပ်တာတစ်ခုခုနဲ့ပတ်သက်ပြီးတီထွင်ခဲ့ဘူးတာတွေရှိကြမှာပါတစုံတစ်ခုကိုတီထွင်ဖို့ဆိုတာအသက်အရွယ်နဲ့မဆိုင်ပါဘူး။ကဘာတဝါမှာကလေးတွေတီထွင်ထားတဲ့ပစ္စည်းတွေလည်းအများပြားရှိလို့နေပါတယ်။ဒီတစ်ခါမှာတော့ပြည်စုံအန်တာထိန်မန့်ကိုအားပေးကြည့်ရှုနေကြတဲ့ပရိသတ်တွေအတွက်ကလေးတွေတီထွင်ထားတဲ့အံ့ဩဖွယ်ရာဖန်တီးမှုတွေရဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဟုတ်ကဲ့အရင်ဆုံးအနေနဲ့အစီအစဉ်မစခင်မှာကျွန်တော်ရဲ့ပြည်စုံအန်တာထိန်မန့် YouTube Channel လေးကိုလည်း Subscribe လုပ်ထားပြီး Facebook Page စာမျက်နှာလေးတွေကိုလည်း Like and Share လုပ်ခြင်းဖြင့်ပါဝင်ကူညီပေးကြဖို့တောင်းဆိုလိုက်ပါတယ်ခင်ဗျာ။အစီအစဉ်စားလိုက်ရအောင် air freshener ပရိသတ်တို့ရေနွားရဲ့အညစ်အကြေနဲ့ air freshener ဖန်တီးလို့ရတယ်ဆိုတာကိုတွေးကြည့်ဖူးပါသလားဟုတ်ကဲ့ဒါကတော့ရုံဖို့ခက်ခဲပါတယ်ဒါပေမဲ့အင်ဒိုနီးရှားနိုင်ငံကျောင်းသူလေးနှစ်ဦးကတော့ဒီအရာကိုတီထွင်ခဲ့ပါတယ်ဒူရီနိုင်လာအဲဇက်နဲ့ရင်တာအပ်ဖီနီယမ်မီခီဆိုတဲ့ကျောင်းသူနှစ်ဦးဟာနိုင်ငံရဲ့အိုလံပီယံသိပ္ပံ project မှာနွားချိနဲ့ air freshener ကိုတီထွင်ပြီးပထမဆုံးကိုရယူနိုင်ခဲ့ပါတယ်ဒီ air freshener ဟာဈေးဘက်ဝင်သဘာဝရဏံဖြစ်ပြီးဈေးကွက်မှာလည်းရောင်းချနေတဲ့အန်ဒီရရှိတဲ့ဓာတုပစ္စည်းတွေပါဝင်တဲ့ air freshener လိုမျိုးမဟုတ်တာကြောင့်လူတွေရဲ့ကျန်းမာရေးကိုလည်းမထိခိုက်စေနိုင်ပါဘူး။သူတို့တွေဟာနွားချံတစ်ချံကနွားရဲ့အညစ်အကြေးတွေကိုစူးစမ်းပြီး၃ရက်ကြာအချင်းဖောက်ခဲ့ပါရယ်။ဒုတိယအဆင့်အနေနဲ့ဒီနွားအညစ်အကြေးတွေကအရေးတွေကိုစုပ်ယူခဲ့ပြီးအုံရင်နဲ့ရောဆက်လိုက်ပါရယ်။အဲဒီနောက်မှာတော့အရေးကိုပေါင်းခံကအညစ်အကြေးတွေကိုဖယ်ရှားလိုက်တဲ့အစုံမှာတော့နွားချိကနေသဘာဝရဏံရှိတဲ့ air freshener ရဲ့အရေးတွေကိုရရှိလာခဲ့ပါရင်အားအမြန်ပြန်ပြည့်စေတဲ့ battery ဖုန်းအားပြည့်ဖို့အကြာကြီးဆောင်ဆိုင်နေရတာကိုစိတ်ကုံသူတွေအနေနဲ့ကတော့ဒီတီထွေမှုကိုအကြိုက်ပြည့်စေမှာပါ2013ခုနှစ်ကအသက်18နှစ်အရွယ် Isha Kara ဆိုတဲ့ main ကလေးဟာစက္ကန့်30အတွင်းအမြန်အားပြည့်စေနိုင်တဲ့ battery ကိုတီထွင်ပြနိုင်ခဲ့တာအတွက်နိုင်ငံတကာသိပ္ပံပြပွဲမှာ American Dollar 5000ကိုစူးကြီးအဖြစ်ရရှိခဲ့ပါရင်ဒီ battery မှာတော့နေရာချင်းချင်းလေးမှာစွမ်းအင်အများပြားကိုတိုးလောင်ထားနိုင်တဲ့လျှက်တူဒူးတဲ့ကြီးမားစွာပါဝင်နေပါတယ်။ Isha Kara ရဲ့ပြောပြချက်အရကတော့ဒီ battery ကိုအသုံးပြုထားတဲ့ဖုန်းတွေဟာအားသွင်းတဲ့အချိန်ရေ1000လောက်ထောက်ပံ့ပေးထားတာဖြစ်ပြီးတမန် battery တွေကိုအသုံးပြုထားတဲ့ဖုန်းတွေကတော့အားသွင်းတဲ့အချိန်ရေ1000လောက်ကိုသာထောက်ပံ့ပေးထားတယ်လို့ဆိုပါတယ်။ mobile phone တွေနဲ့အခြားတည်ဆောင်နိုင်တဲ့လျှက်စစ်ပစ္စည်းတွေမှာလည်းအသုံးပြုနိုင်ဖို့ရည်ရွယ်ထုတ်လုပ်ထားတယ်လို့လည်း Isha Kara ကပြောပြခဲ့ပါတယ်။မန်ယန်ချိုးရင်းသူတွေအတွက်အာယုံခံကရိယာအမေရိကန်ပြည်ထောင်စုနယူးယောက်မှာနေထိုင်တဲ့အသက်15နှစ်အရွယ်ခန်နက်ရှင်နိုဇူကာဆိုသူလူငယ်ဟာမန်ယန်ချိုးရင်းသူလူနာတွေအတွက်ဝစ်စင်နိုင်တဲ့အာယုံခံကရိယာတစ်မျိုးကိုတီထွင်ခဲ့ပါတယ်ဒီတီထွင်မှုအတွက် Google သိပ္ပံပွဲတော်မှာအမေရိကန်ဒေါ်လာ5000ကိုစူးကြီးအဖြစ်ရရှိခဲ့ပါတယ်ရှင်နိုဇူကာဟာခြေတော့ဒါမှမဟုတ်ခြေအိတ်မှာကတ်ထားနိုင်တဲ့ဒေငါပြအရွယ်အစအာယုံခံကရိယာတစ်ခုကိုဖန်တီးခဲ့တာပါဒီအာယုံခံကရိယာဟာမိုဘိုင်းရဲ့ application တစ်ခုနဲ့ဆက်သွယ်ထားတာဖြစ်ပြီးတကယ်လို့မညံချိုးရင်းတဲ့လူနာတွေဟာအဲ့ချိန်မှမအိပ်ဖဲအပြင်ကိုထွက်သွားမယ်ဆိုရင်တော့သူနာပြုဒါမှမဟုတ်လူနာကိုစောက်ရှောက်တဲ့သူရဲ့ဖုန်းထဲမှာအချက်ပေးသံတွေထွက်ပေါ်လာမှာဖြစ်ပါတယ်။ရှင်နိုဇူကာရဲ့အဖိုးဖြစ်သူဟာ Alzheimer ရောဂါကိုခံစားနေရတဲ့အတွက်အဖိုးကိုဘေးကင်းလုံခြုံစွာထားရှိနိုင်ဖို့ရည်ရွယ်ပြီးဒီအာယုံခံကရိယာကိုတီထွင်ခဲ့တာလို့လည်းပြောပြခဲ့ပါတယ်။ဓာတုကုထုံးလွယ်အိတ်အသက်17နှစ်အရွယ်ခိုင်လီဆယ်မွန်ဆိုသူမိန်းကလေးဟာဓာတုကုထုံးလွယ်အိတ်ကိုတီထွင်ခဲ့ပါရယ်ခိုင်လီဟာအသက်17နှစ်အရွယ်ကတည်းကတ िश ူးဆက်သွယ်မှုတွေနဲ့ပတ်သက်တဲ့ကင်ဆာရောဂါကိုပြင်းပြင်းထန်ထန်ခံစားခဲ့ရပြီးနောက်မှာအခုအချိန်မှာတော့ဒီဝေဒနာဆိုးကြီးကတွေပြန်လည်လွတ်မြောက်လာသူဖြစ်ပါရယ်သူမကင်ဆာရောဂါခံစားနေရတဲ့တစ်လျှောက်လုံးအနေရခက်စေတဲ့အရာတစ်ခုကတော့ sibling ချိန်ထားတဲ့ IV wire တိုင်လုံးတွေပဲဖြစ်ပါရယ်သူမအတွက်အဲ့ဒီတိုင်လုံးတွေဟာလေးလံတာကြောင့်သွားလျာမှာတွန်းသွားဖို့အတွက်အခက်အခဲဖြစ်ခဲ့ရပါတယ်။အဲ့ဒါကြောင့်ခိုင်လီဟာကလေးတွေအတွက်တည်ဆောင်ရတာလွယ်ကူအောင်ကြောပိုးပြီးရွေရှားသွားလာလို့ရတဲ့ဓာတုကုထုံး IV လွယ်အိတ်ကိုတီထွင်ခဲ့တာပါ။ခိုင်လီဟာဓာတုကုထုံးလွယ်အိတ်ကိုတီထွင်ခဲ့တဲ့အတွက်2014ခုနှစ်ဩဂုတ်လတုန်းကအမေရိကန်ပြည်ထောင်စု Connecticut ပြည်နယ်မှာပြုလုပ်တဲ့တီထွင်မှုပြိုင်ပွဲမှာစုတစုကိုလည်းရရှိခဲ့ပါတယ်။ခိုင်လီဟာဒီဓာတုကုထုံးလွယ်အိတ်ကိုအများပြထုတ်လုပ်ခဲ့ပြီးအဲဒီကနေဝင်ငွေတွေများစွာလည်းရရှိခဲ့ပါတယ်။ကလေးအသက်ငယ်တရေကျိုးအမေရိကန်ပြည်ထောင်စု Nestle မြို့ကအသက်17နှစ်အရွယ် Andrew Phelan ဆိုသူကျောင်းသားလေးဟာအသက်ပေါင်းများစွာကိုကယ်တင်ပေးနိုင်မဲ့အသေးစားကရိယာလေးတစ်ခုကိုတီထွင်ခဲ့ပါတယ်။မ
နှစ်စဉ်တစ်တိုင်းကလေးငယ်ပေါင်း40နီးပါးဟာပူလောင်နေတဲ့ကားအတွင်းမှာတည်ဆုံးခဲ့တယ်ဆိုတာကိုသိရှိခဲ့ပြီးနောက်မှာတော့အန်ဒရူးအနေနဲ့တခုခုလုပ်ဖို့ကိုဆုံးဖြတ်ခဲ့ပါတယ်။အိုဟိုင်းရိုးပြည်နယ်ဟာရာဘာမျိုးလိုလူသိများကြပြီးအခရွန်မျိုးမှာနှစ်စဉ်နှစ်တိုင်းပြုလုပ်လေးရှိတဲ့ငယ်ရွယ်သူများတီထွင်သူပြိုင်ပွဲမှာပြိုင်ပွဲဝင်သူတိုင်းဟာသူတို့ရဲ့တီထွင်မှုတွေမှာတည်ရခွင့်တွေကိုထည့်သွင်းအသုံးပြုရမှာဖြစ်ပါတယ်။ဒီပြိုင်ပွဲမှာတော့အန်ဒရူးဟာဝင်ရောက်ရှင်ပြိုင်ခဲ့ပြီးဒုတိယဆုရရှိကစုချင်းငွေအမေရိကန်ဒေါ်လာ500ရရှိခဲ့ပါတယ်။အန်ဒရူးရဲ့တီထွင်မှုကတော့မိဘတွေအတွက်ဈေးအကုန်ကျနေပြီးသူတို့ရဲ့ကလေးတွေကိုကားထဲမှာမေးပြီးမထားမိစေဖို့ရည်ရွယ်ခဲ့တာပဲဖြစ်ပါတယ်။ဒီကိရိယာကိုတရေကွင်းနဲ့တိတ်နဲ့အသုံးပြုပြီးတီထွင်ထားတာဖြစ်ပါတယ်။အသုံးပြုနည်းကတော့အနောက်ထိုင်ကုန်းကနေအရှေ့ဘက်ရေမောင်းရဲ့ထိုင်ကုန်းထိဆွဲလို့ရတဲ့တရေကြိုးတန်းလေးပဲဖြစ်ပါတယ်။ဒီလိုတရေကျိုးတွေကိုတန်းထားလိုက်တဲ့အတွက်ရင်မောင်းဟာရင်မော်ကနေအောက်မဆင်းခင်အနောက်ထိုင်ကတရေကျိုးကိုဖြုတ်ပြရမှာဖြစ်ပြီးအနောက်မှာထိုင်နေတဲ့ကလေးငယ်ကိုလည်းသတိပြုမိလာမှာဖြစ်ပါတယ်။အန်ဒရူးဟာဒီတီထွင်မှုကနေရရှိလာတဲ့စူဂျီဒေါ်လာ900နဲ့နှုတ်ဘုတ်တစ်လုံးဝယ်ယူခဲ့ပြီးသူ့ရဲ့ကိုယ်ပိုင် website ကိုလည်းတည်ထောင်ခဲ့ပါသေးတယ်။ကလေးမိဘတွေဟာအန်ဒရူးရဲ့တီထွင်မှုကိုအသုံးပြုကြတဲ့အတွက်ကားထဲမှာပိတ်မိပြီးကလေးတည်ဆုံမှုဖြစ်စဉ်တွေမရှိတော့ဘူးလို့လည်းဆိုကြပါတယ်ခင်ဗျာ။အကြအာယုံချိုးရင်းသူတွေအတွက်တခြင်းကျွန်တော်တို့ပါဝင်ခြင်းမှာအကြအာယုံချိုးရင်းသူတွေများစွာရှိကြပါတယ်။ဒီလိုအကြအာယုံချိုးရင်းနေသူတွေဟာစကားပြောတဲ့တွေတခြင်းတန်တွေကိုမကြားနိုင်ကြပါဘူး။ဒါပေမဲ့အမေရိကန်နိုင်ငံကအသက်14နှစ်အရွယ်ဂျိုနာခုံးဆိုတဲ့လူငယ်ဟာအကြအာယုံချိုးရင်းနေသူတွေအတွက်တခြင်းတန်ကိုနားဆင်နိုင်အောင်ဖန်တီးပေးခဲ့ပါတယ်။ဂီတာတီးရတာကိုကြိုက်နှစ်သက်သူတွေအနေနဲ့အကြအယုံချိုးရင်းနေသူတွေတချင်းနာထောင်နိုင်ဖို့ကရိယာတစ်ခုကိုတီထွင်ဖန်တီးဖို့စိတ်ကူးရှိခဲ့ပါတယ်။ဂျိုနာခုံးဟာတူးရရရဲ့တုံခါမှုကိုခံစားနိုင်ဖို့အဲ့ဒီတူးရရကိုတွားနဲ့ထိကိုက်ခဲ့ပြီးစမ်းသပ်ခဲ့ပါတယ်။အကြအယုံချိုးရင်းသူတွေအနေနဲ့သူတီထွင်ထားတဲ့ကရိယာတွေကိုလက်ချောင်းတွေနဲ့ထိတွေ့ပြီးအဲ့ဒီကရိယာတွေရဲ့တုံခါမှုကတဆင့်တချင်းနံကိုခံစားနိုင်မှာဖြစ်ပါတယ်။ဂျိုနာဟာသူ့ရဲ့တီထွင်မှုကို Google ရဲ့သိပ္ပံပွဲတော်မှာထုတ်ဖော်ပြသခဲ့တာဖြစ်ပြီးပထမဆုံးရရှိခဲ့ပါတယ်။အနာဂတ်မှာလည်းဂျိုနာစီကနောက်ထပ်တီထွင်မှုတွေအများပြားထွက်ပေါ်လာနိုင်တယ်လို့လည်းသုံးသပ်မှုတွေရှိနေကြပါတယ်။နှင်းလျှောစီးရင်ကဘာပထမဆုံးနှင်းလျှောစီးရင်ကိုကလေးငယ်တယောက်ကစတင်ဖန်ပြီးခဲ့တယ်ဆိုတာကိုသိသိပါသလား။1922ခုနှစ်ကကနေဒါနိုင်ငံသားအသက်15နှစ်အရွယ်ဂျိုဆက်အာမန်ဘာဘွန်ဒီယမ်ဆိုသူလူငယ်ကိုသူ့ရဲ့ဖခင်ဖြစ်သူကနှင်းတော်ထဲမှာစီးဖို့ရင်အဟောင်းတစ်စီးပေးခဲ့ပါတယ်။တပတ်ကြာပြီးတဲ့နောက်မှာတော့သူဟာအဲ့ဒီရင်ကိုပြန်လည်ပြင်ဆင်ခဲ့တာဖြစ်ပါတယ်။အဲ့ဒီနောက်မှာတော့ဂျိုဆက်ရဲ့ညီလီယွန်ဖော့ကဒီနှင်းစီးရင်ကိုစမ်းသပ်မောင်းနှင်ခဲ့တာဖြစ်ပြီးသူဟာနှင်းစီးရင်ကိုပထမအဦးဆုံးမောင်းနှင်ခဲ့သူလည်းဖြစ်ပါတယ်။ဂျိုဆက်ရဲ့တီထွင်မှုဟာကနေဒါနိုင်ငံမှာစောင်းနှင်းပတ်ရောက်ရင်အပျော်စော့စရာတစ်ခုအဖြစ်သာရှိခဲ့ပါတယ်။ဒါပေမဲ့ဂျိုဇက်ဟာသူ့ရဲ့စိတ်ကူးကိုလက်မလျှော့ဘဲ35နှစ်အကြာ1958ခုနှစ်မှာပုဂ္ဂိုလ်ရေးရအသုံးပြုလို့ရတဲ့ကမ္ဘာပထမဆုံးနှင်းလျှောစီးရင်ကိုတီထွင်ခဲ့ပါတယ်။အဲ့ဒီရင်ကိုတော့ခရစ်စတင်စကီဒူးလို့ခေါ်ထွင်းစေခဲ့ပြီးယနေ့ခေတ်မှာတော့စကီဒူးအမှတ်တံဆိပ်ဟာနှင်းလျှောစီးရင်တွေထဲမှာထင်ရှားတဲ့အမှတ်တံဆိပ်တစ်ခုဖြစ်လို့နေပါပြီ။အမြင်အာရုံချိုးတဲ့သူတွေအတွက်စားဖတ်တဲ့စနစ်ပြင်သစ်နိုင်ငံသားအမြင်အာရုံချို့တဲ့နေတဲ့ Lewis Bray ဆိုတဲ့အမျိုးသားဟာအမြင်အာရုံချို့တဲ့သူတွေအတွက်စာဖတ်တဲ့စနစ်ကိုတီထွင်ခဲ့ပါတယ်။ Lewis ဟာအသက်15နှစ်အရွယ်မှာဒီစနစ်ကိုတီထွင်ခဲ့တာဖြစ်ပါတယ်။ Lewis ဟာမတော်တဆဖြစ်ပွားပြီးတဲ့နောက်မှာအသက်5နှစ်အရွယ်ကလေးကအမြင်အာရုံချို့ရင်းခဲ့တာပါ။မျက်မှတ်မြင်တွေစာဖတ်နိုင်တဲ့စာအုပ်14အုပ်ကိုသူဖတ်ခဲ့တာဖြစ်ပြီးတဲ့နောက်မှာတော့နောက်ထပ်စာအုပ်တွေကိုလည်းထပ်ဖတ်ပြခြင်းခဲ့ပါတယ်။ဒါကြောင့်လူအစားမျက်မမြင်တွေအတွက်သူ့ကိုယ်ပိုင်လက်ရည်နဲ့စာပတ်စနစ်တစ်ခုကိုဖန်တီးဖို့ဆုံးဖြတ်ခဲ့ပါတယ်။သူ့ရဲ့ဖန်တီးမှုကတော့စစ်သားတွေအသုံးပြုနေတဲ့ကုတ်ပုံစံလိုမျိုးဖြစ်ပြီးသူဟာအသက်73နှစ်ကလေးကအဲ့ဒီကုတ်တွေကိုသိရှိခဲ့တာဖြစ်ပါတယ်။အဲ့ဒီနောက်နောက်ထပ်နှစ်နှစ်လောက်ကြိုးစားခဲ့ပြီးတဲ့နောက်မှာတော့လူအစားစာရေးနည်းစနစ်တွေကိုဖန်တီးခဲ့ပါတယ်။ TVအမေရိကန်နိုင်ငံသားဖီလိုဖန်မိုဟာငယ်စဉ်ကလေးကရက်စစ်ပစ္စည်းတွေကိုစိတ်ဝင်စားတဲ့သူတစ်ဦးဖြစ်ပါတယ်။ဖီလိုရဲ့မိသားစုတွေဟာအိုက်ဒါဟိုပြည်နယ်ကလေကွင်းထဲမှာနေထိုင်ကြတာဖြစ်ပြီးသူတို့ရဲ့နေအိမ်ကရက်စစ်မီးစက်ဟာမကြာခဏဆိုသလိုပြက်လေရှိပါတယ်။အသက်15နှစ်အရွယ်မှာဖီလိုကဒီပြဿနာကိုအမြဲဖြေရှင်းပေးရတဲ့အနောက်မှာတော့ရက်စစ်ပစ္စည်းတွေနဲ့ပတ်သက်ပြီးပုံမိုးစိတ်ဝင်စားလာခဲ့ပါတယ်။နောက်ဆုံးမှာတော့သူဟာ TV ကိုတီထွင်သူတစ်ယောက်ဖြစ်လာခဲ့ပါတယ်။ဟုတ်ပါတယ်ကျွန်တော်တို့နေစဉ်ကြည့်နေတဲ့ TV တွေဟာ1922ခုနှစ်ကဆယ်ကျော်သက်လူငယ်လေးတဦးတီထွင်ခဲ့တာဖြစ်ပါတယ်။ Smart Gown On
အခုခေတ်မှာတော့နေပညာမြင့် smart အိမ်အသုံးပစ္စည်းတွေနဲ့လူတိုင်းဟာရင်းနှီးပြီးသားဖြစ်မှာပါ smart speaker smart coffee ဖြောတဲ့ဆက် smart knife smart phone smart လက်ကောက်စသဖြင့်ပေါ့ဒီလိုနေပညာမြင့် smart ပစ္စည်းတစ်ခုကိုကလေးတစ်ယောက်ကတီထွင်ခဲ့တယ်ဆိုတာကတော့အံ့ဩစရာပါရုရှားနိုင်ငံက9တန်းတက်နေတဲ့ Alexander Vagapov ဆိုသူကျောင်းသားလေးဟာအိမ်မပြောင်းနိုင်တဲ့အတွက် smart ခေါင်းအုံးကိုတီထွင်ခဲ့ပါတယ်သူတက်ရောက်နေတဲ့ကျောင်းဟာဆက်ရုပ်တီထွင်တဲ့အဖွဲ့အစည်းမှာပါဝင်နေပြီးကျောင်းဆရာတဦးနဲ့တွဲဖက်ပြီးဒီကောင်းအောင်ကိုတီထွင်ခဲ့တာပါဒီကောင်းအောင်မှာအယုံခံကရိယာတွေအများစွာပါဝင်နေပြီးဒီအယုံခံကရိယာတွေကနေပတ်ဝန်းကျင်ရဲ့ဆူညံတဲ့အလင်းရောင်နဲ့ကာဗွန်ဒိုင်အောက်ဆိုက်ပမာဏကိုကွန်ပျူတာစီကိုတိုက်ရိုက်ပို့ပေးပါတယ်အဲဒါကြောင့်ဒီအချက်တွေပေါ်မှာမူတည်ပြီးဘယ်နေရာကအိတ်တင်တယ်မအိတ်တင်ဘူးဆိုတာကိုဆုံးဖြတ်ပေးမှာပါဒီတီထွေမှုဟာရုရှားနိုင်ငံရဲ့တိပ်ပံပြိုင်ပွဲမှာလည်းစူရရှိခဲ့ပါတယ်။အနာဂတ်မှာလည်းဒီစမတ်ကောင်းတွေဟာဈေးကွက်ထဲမှာအလုံးနဲ့အရင်းနဲ့ရောက်ရှိလာနိုင်ဖို့မျှော်လင့်ထားကြပါရစေခင်ဗျာ။ဟုတ်ကဲ့ပါကျွန်တော်အခုတင်ဆက်ပေးခဲ့တာတွေကတော့ကျွန်တော်တို့မသိရှိနိုင်သေးတဲ့ကလေးတွေတီထွင်ထားတဲ့အံ့ဩဖွယ်ရာဖန်တီးမှုတွေရဲ့အကြောင်းပဲဖြစ်ပါတယ်။ဒီအကြောင်းအရာတွေထဲမှာဘယ်အကြောင်းအရာကိုပရိသတ်တို့အကြိုက်နဲ့သက်ဆုံးလဲဆိုတာကိုခေါမမှာပါဝင်ဆွေးနွေးပေးသွားဖို့တောင်းဆိုရင်ကျွန်တော်ရဲ့အစီအစဉ်လေးကိုဒီနေရာမှာပဲအဆုံးသတ်လိုက်ပါရစေခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။โอเคဒီဗီဒီယိုလေးကိုကြည့်ရှုဝေးကြရတဲ့ပရိသတ်အယောက်ချင်းစီတိုင်းအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုညနေ6နာရီမှာအမြဲတမ်းတင်ဆက်ပေးနေတာဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်မြော်ကြည့်ရှုအားပေးဖို့လည်းတောင်းဆိုလိုက်ပါတယ် Thank you guys see you in the next video